တော့နေဖန်တီနိုလပါအိုလနာအောင်တဲ့တမချောင်း TVB ချင်းပရိုဂရမ်နေနကုနေကလောက်ကိုင်းသူစကဆွာဒီမီတောင်ပေါ်ချိုချင်းပါတီပထမချိုပါတီပခတာအန်ကမောဒင်းသူအန်ချိုလုံးမီဖလမ်ခဆုံတိဒိုင်ပဒင်းချိုမိုက်ခိုင်စီနထွန်အန်ထောက်ဆာဒင်းသူချင်းရမ်ခတဲ့အမီပေါ်ဆောင်နူရှင်ချာဘောထရိနင်းတောဆာအန်ထူသူချင်းပါတီပထမကမောမီပါရာချင်း CS ကိုထန်ခတ်ပေါ်နေဇင်းတဲ့အန်မူတီမီသူလေဘူဇုံခွာဤဘီလန်မီချဇုံဆက်ဒင်းမီထူတာတဲ့အင်စင်ဖျန်နာကုမလဝင်းလုံကင်နာဆိုင်အင်ထူတဲ့တီမီထူပေါ်ကနုဆွာဒင်းစီစက်တင်ဘာနေ့ကုလဟုံကောနေယချင်းပါတီပထမကျူချင်းနေရှင်နယ်လိုင်းဖော်ဒီမိုကရေစီ CNLD မင်းင်းပါတီပခတာကောမိုဒင်းင်းဆိုင်ထူနာအန်နေဒင်းတီယာသေစီသောနေလေရက်တန်ရှမ်ပီဝက်ကင်ရှီလိုနာကမီပီပိုလ်နီနေတာအင်ဒိုကမ္မာနီနေနာကန်ချဝစီလေလွတ်တော်ဆောင်ကချင်းမီပီဆောင်အထထေးဘီကီထုထန်နာကန်နေသေးဒင်းပါတီပခတာကန်ကမုတ်သေးစီလေချင်းပါတီဒန့်ပိုလ်နီကအင်ရကောမ်ဘက်ဗီဝေါထေးစီလေချူကန်ချက်စင်စင်ဒင်းအစီတီယာ CPP ဟောတူပုနောထန်ကမ်နီအစင်ပါတီပခတိကမ္မတူဒင်းပါတီပိုလ်ချူချင်းနေရှင်နယ်ဒီမိုကရက်တစ်ပါတီ CNDP ချင်းလစ်ဖော်ဒီမိုကရေစီ CLD လေချင်းပရိုဂရက်ဆစ်ပါတီ CPP ပိုလန်စီဟီပါတီပထမဟီထောင်းဟီလိုင်းငါရှီလိုနာကအန်ချူဝေနန်မွန်းခန့်မန်နေနာအန်ရက်ချောလဝစီချင်းပါတီပိုလ်ဟီအန်ကမောကလောတေကာမေပက်ဒင်ကန်ဘွိုင်ခွေမီပါတီမေကပက်ဒင်တီထိုင်လောရောငါအဒန်ပါတီမေပေတူခလကန်တီယာမီပီပိုလီစင်ရဲလနာနောလောဒင်ခလဟီကမ္မာပါတီပိုလီတွံဘောအစီတီယာဥနောတန်ခန်နီအစင်ဘက်ပါတီပခတိအန်ကမောနောဟုတ်တူလေဆုံ2022ဒင်းပေါ်ဟီပါတီပခတိစင်မီပခချောင်းနီကုမ်ခဝေဝေ20ဒင်းအန်စီပါတီပခတိစင်မီနုံလှိုင်ထုံချောတဲခောမင်မီနုံဆုံထုံပကွာနီအန်ရွှိုင်ဒင်းအစီအန်ချောလုံးမီဖလမ်ခဆုံတိဒိုင်ပဒင်းချူမိုက်ခိုင်စင်နတောန်ထောက်ဆာဒင်းတီယာစီပင်ဝင်ချီဥဆုထနေစင်အောက်တိုဘာခါအီစင်နတောန်အန်ထောက်ဒင်းဤကုမ်ထွန်နီလေကွာဂျွန်ခါတຽງခကွာဆောင်အ20ထိုင်အန်တုံတ ியா ထိုင်စီကုမ္ပဏီလေရမ်ကုလွတ်ဒိုကော်မတီပိုလီလျက်လိုင်းနာချူကန်ငါရှိလောစနန်မိုက်ခါအာနတွန်ကန်ထောက်ဒင်းစက်တမ်ဘာခါအာကုမ္ပဏီပိုလ်ထွန်လုံကင်နာကန်တွာဇောင်းနန်ကန်မာကော်မတီပိုလ်ကန်ကလိုက်ဒိုတ ியா အစင်အလာနီကန်ထရိတ်လတူကုမ္ပဏီနီအတွမ်ပေဒင်းတ ியா မြူနစ်ပယ်ဥဆူထန်နီအစင်ဖလမ်တိဒိုင်ငါထိုင်နာဒင်းတော်ရဲမီဟီကုမ္ထွန်နီလေစရီအီစင်တွန်ထောက်အစီဇောင်းနန်နတွန်နာလမရမ်ချန်လောနာအုံရောငါနတွန်အန်ချောနက်ဆနစီဟီမီတိုရဲလနာဆောင်ငါမီလီယံထောင်းလီဇရီဆောငါချမင်တွာဒင်းမီစီခကွာချန်လာကင်တွန်ဒင်းတင်အန်စင်ကောနန်ချူမီနာကင်တွာနင်ထေထေကန်ဇွမ်ဒင်းဝါဇမ်ကရွန်အီယာပတ်ဆကနာဒင်းဆောင်တိဒိုင်အန်တူရောငိဇမ်ရန်တန်အင်တွာတရနက်ဆန်အစီတီယာဥဆူထန်နီအစင်ဘဲခတလာမီပီအိုချူကောရန်ဖေ့စ်ပော့ဆက်အအတမ်မဲတုကရောငါထရိနင်းတမ်ပီတွာအချူတီယာLiving Water Organization Director နေစင်။ဒါကအခွင့်အရေးကိုကျွန်တော်တို့ရှင်းလင်းမျိုးအနေနဲ့စိတ်ဝင်စားတယ်။ဆိုတော့တော်တော်များလည်းလူခွင့်ရေးတို့ပါအောင်ဆိုကြည့်ကြတယ်။ဒါပေမဲ့ဌာနေတိုင်းသားခွင့်ရေးဆိုနည်းနည်းဝေးကြတယ်အခုကြည့်တာ။ဆိုတော့အဲ့ဒါတစ်ချက်ရယ်။ပြီးကြတော့အဓိကတော့ဒီမြန်မာနိုင်ငံလက်ရှိဖြစ်ပေါ်နေတဲ့ငင်းချိုင်းနဲ့အမျိုးသားညီညွတ်ရေးကိစ္စမှာဒီဌာနတိုင်းသားရဲ့အတန်က voice ကတိတ်မကြားရဘူး။ဆိုတော့လက်ရှိဖြစ်နေတဲ့ဒီလုံးမနဲ့ process တွေရတယ်ပင်လုံဆွဲခေါင်းဆောင်အောက်မှာသွားတယ်ဆိုတော့အဲ့ဒီသွားတဲ့ခေါင်းဆောင်အောက်မှာအဲ့ဒီပင်လုံဆွဲခေါင်းဆောင်အောက်မှာတိုင်းသားရတာမင်းသားကြားစီချင်တယ်အလိုက်ဂျေအင်ခိုတေးဦးမီပေါ်အမှုဒန်စင်ရဲလ်ဒင်းအထူပီနဆာ living water organization ပေါ်နေအကျောစာလေဇက်လန်းပေါ်ကွန်ပိုလီဖေဘန်လောနာခိုတေးငါငိုင်းပေါ်နင်းဖေအင်မီပီပိုလီမီလိုက်ချောဝဟီထူပီဘီကီကန်ဇာလေကန်စင်ထိုင်မီစီညိုနေနဲ့တွန်းဆောင်နေနဲ့ပြီးသွားပြီအဲတံပီးသားပြီဆိုတော့ယူရတော့တိတ်မများသေးဘူးနရောင်းတုံးရောင်းပြန်ဝင်မယ်အဲဒါမဲ့လနဲ့ဒီစက်တင်ဘာပြီးသွားပြီဆိုတော့ဩဂတ်စက်တင်ဘာအောက်တိုဘာနိုဝင်ဘာမှာတော့ဂျီခါမှာဂျီခါနဲ့စကိုင်းတိုင်းအချက်ပိုင်းပေါ့နော်ဒီအဲနေစက်ဒီတားတွေတဲ့မှာနေတိုင်းတိုင်းလည်းသူတို့တခွင့်တည်သွားအောင်ပြီးကြတော့နောက်ဆုံးကျွန်တော်ရှေ့ဆက်သူတို့ရဲ့အခွင့်အရေးသူတည်သွားဆိုသူတို့ဘာတော့တယ်ဘာတော့သူတို့တုံးတယ်ဆိုတော့ပြီးသွားလို့ဆိုဒေတာဖွင့်ပြွေးလဲအဲ့ဒါကြက်ကူရပါတော့စစ်ပြလာလိမ့်မယ်ချင်းဒမ်ကူလီခတဲ့ပေါ်လာဖေအင်ကုမ်ထောင်းနေလေကူလ်ရှီလောနာကီနေနာအချောတူ MP ပေါ်ထွန်ခတဲ့ဤအွန်မီပိုလီချောဘောလေခွာဤအတူဆမ်မီပေါ်အချောဇာထေနာစင်ထေနာကနေဒင်းတရားအစင်ဒီကောက်အကြီးပါအားလုံးဝင်မယ်ဝင်ပြီးသွားမှကျွန်တော်တို့ဒီဥစ္စာကိုအပယ်ချင်နဲ့ကြိုက်မယ်လို့မှန်းထားလဲဆိုတော့2020နဲ့မှန်းထားတယ်
election ye election matang khe ma le ye a chei ma jaw lo di dile myu ma ne dile myu ma chi cha pi lo ma chin pi ne ma shi de tain da ko sa pi lo do ma de di ja lo thana san ya di da na so ya local government na township pauk ko ri ne twi so swin ni pwe tuk lo pi lo ma jaw ye di twi shi chet lo cha pya me chin dam ko song kho te po li ummi mi people anthe here zed le antul zed mi chu leiram thula si e chumi chu thupi bi kin kan twa vi vaw tum tia simbet ase september khani kulong kwa ne ya chin party pathum komomi para chin cso thankat pol zen te an muti mi thu kanu swa ding ase chano di apan dwe ma be di chin party tong khu pu paung bu tade ni cha la do chano yin de ga ni lai lai le chu su ba de ba phi lo le so do ma paung sat mi cha yin chano do နေမီရီမှာရွေးကောက်ပွဲဖြစ်လာတဲ့အခါကျွန်တော်မဲဆန္ဒနဲ့တီတီမှာချင်းချင်းချင်းဝင်ရောက်ပြီးတော့တပါတီနဲ့တပါတီဝင်ရောက်ရှင်ပြိုင်နေပြီးတော့တုံးနဲ့တူတူထက်ကိုတာတယ်တူထက်ငါတာတယ်ဆိုပြီးတော့ဝင်ရောက်ရှင်ပြိုင်နေမဲ့အစားဥပပေါင်းပြီးတော့မှအင်းအာကြီးတစ်ခုအနေနဲ့ဒါဖြစ်ပေါ်လာမယ်လို့ကျွန်တော်တို့အကောင်ဆုံးကိုတော့မျှော်လင့်ထားပါတယ်အဲ့ဒီအတွက်လဲကြိုးဆိုပါတယ်ကျွန်တော်တို
ပြီလို့ကျွန်တော်ပြောချင်တယ်အဲ့လိုမျိုးကျွန်တော်ပြောလိုက်တဲ့အချိန်မှာပူပန်မှုတွေအားလုံးကိုကျွန်တော်ပူပန်မှုတစ်ခုကိုကျွန်တော်ဆုံးသတ်လိုက်ပြီလို့ထင်တဲ့အချိန်မှာမလိုလားတဲ့ကိုယ့်ရဲ့အတ္တကိုယ့်ရဲ့မာနနဲ့ပြန်ပြီးကွဲတော့တာမျိုးဖြစ်မယ်ဆိုရင်တော့ပြည်သူဒီအနေနဲ့ခွင့်လွှတ်ဖို့ကအရန်ကိုခက်ခဲလိမ့်မယ်ဘာဖြစ်လို့လဲဆိုတော့ဒီဟာကပြည်သူတွေကြီးမားတဲ့မျိုးလင်းချက်ဖြစ်တယ်ဒီကြီးမားတဲ့မျိုးလင်းချက်ကိုကျွန်တော်ကောင်းထက်ဖို့ပြီးနောက်ပိုင်းမှာဒီဟာကိုပြုတ်ပွဲအောင်ပြန်လုပ်ရဆိုတော့ပြည်သူကိုတစ္ဆာဖောက်တာဖြစ်တယ်ဆိုတော့ခါကျတော့ပြည်သူကိုတစ္ဆာမဖောက်ပါနဲ့ပြည်သူကိုအစီခံမယ်ပြည်သူကိုကိုစားပြုတ်မဲ့လူရင်းအနေနဲ့ဘာပဲဖြစ်ပြည်သူရဲ့စံတာကိုဘာလို့ဖြစ်ကိုယ့်ရဲ့မာနအတ္တပညာဒီဘာဒီစီးစိမ်ဒီအားလုံးကိုထားခဲ့ပြီးတော့အဲဒီချိုးနေပြီးတော့ဘာလဲပြီးတော့တကယ်အစီခံဖို့စိတ်ပိုက်ဖြစ်စေခြင်းပဲမဲပူပေါင်းပြီးတော့သူလုံနိုင်မယ်ဆိုတော့ကောင်းတာပေါ့ဒါပေမဲ့သူတို့ပူပေါင်းပြီးတော့ဘာမှကိုသူတို့ပူပေါင်းမယ်ပူပေါင်းပြီးတဲ့ခါကျတော့သူတို့အချင်းချင်းကမှတခါတခြား conflict တွေပြန်ဖြစ်တယ် conflict တွေပြန်ဖြစ်တယ်ဆိုတော့အဲ့ဒါကျမတို့အတွက်ဘာအကျိုးမရှိဘောနော်အဲ့ဒါထဲမှာပူပေါင်းမယ်နဲ့တသက်စီလုပ်ပြီးတော့ဒီကိုယ့်ရဲ့ကောင်းကျိုးကိုယ့်ပြည်နဲ့ကောင်းကျိုးအတွက်လုပ်နိုင်မယ်ဆိုတော့အဲ့ဒါလည်းကျမအဲ့လိုမျိုးဆိုနေကြိုက်တယ်ဒါမှမဟုတ်လဲသူတို့ပူပေါင်းပြီးတော့ဒီတက်ပူမကဒီဗီလိုမန့်ဖြစ်အောင်တို့ဖွံ့ဖြိုးတိုးတက်အောင်လုပ်နိုင်မယ်ဆိုတော့ကျမအဲ့လိုမျိုးသူတို့ပြောချင်တာကဒီပူပေါင်းဖို့မပူပေါင်းမှုတဲ့ဒီဗီလိုမန့်ဖြစ်ဖို့ဖွံ့ဖြိုးဖို့ကကျမပို့ပြီးတော့အဓိကကြလို့မြင်ပါတယ်ရှင်ချင်းမှာပါတီများကြီးဖြစ်ပေါ်လို့ရှင်ကျွန်တော်တို့အနာဂတ်ရှင်းနိုင်နိုင်ရမြင့်မြင့်နိုင်တယ်။ဒါကြောင့်အခုအလိုလူကြီးတွေကချင်းခေါင်းဆောင်တွေကအလိုဖြစ်ရတဲ့သူတို့ပေါင်းစည်းဖို့အတွက်သူတို့ကစစ်စင်တဲ့ပုံမှန်များကြီးကျွန်တော်ကြိုးဆိုတဲ့ကုန်ယူတယ်။ပြီးတော့အဲ့ဒီတော့ဟန်ပြသဘောမျိုးပဲနော်။တကယ်လက်တွေ့အကောင့်ထဲပေါ်ဖို့အတွက်တော့ချင်းခေါင်းဆောင်တွေပုံမှန်မူတည်တယ်။သူတို့တခုရေးခေါင်းဆောင်ကြီးတွေဒီသူတို့မစင်စားပဲနဲ့ချီတမျိုးသားလေးလုံးတွေ့ပေါ့စစ်စားဖို့တွေ့တယ်နော်နည်းပဲတော့ရှိနေနော်ဘုံစုံခွာဤဘီလန်မီချက်စုံဆောင်တင်းမီထူထာတဲ့အင်းစင်ဖျံနာကုံလောင်းလုံကင်နာဆိုင်အင်းထူတတီယာခမီပေါ်နေအန်စင်ဒေတာခန်ရဲ့အကျိုးကျေးဇူးဘာရှိနေပြီးတော့ဒီဒေတာခန်ကြီးကိုဒီကုမ္ပဏီနဲ့ဘလတ်မီစက်ယုံနဲ့ပတ်သက်ပြီးတော့ဘလို့အကာအကွယ်ပေးမယ်ဆိုတဲ့အချက်ဒီလည်းမပါတော့ကျွန်တော်အနေနဲ့တော့အဲ့ဒီနေ့မှာဒီထောက်ခံချက်လက်မှတ်ကိုမထိုးလိုက်ရပါဘူးခင်ဗျဒါမဲ့ထိုးတဲ့ပုဂ္ဂိုလ်တွေသူတို့လာတဲ့နေ့မှာအစည်းအဝေးမှာလာတဲ့နေ့မှာဒီဒေတာခန်ကြီးကပြန်ပြီးတော့ထောက်ခံချက်လက်မှတ်စုစည်းထားတဲ့သူတို့စီပြန်အပ်လိုက်တဲ့အထဲမှာတော့လူကြီးဖျားကြော်လောက်ကထောက်ခံချက်နဲ့လက်မှတ်ကိုထိုးလိုက်ထိုးကြတယ်လို့တော့တစ်တော်ဝင်ကြီးကကျွန်တော်တို့ပြန်ပြီးတော့ရှင်းပြပါတယ်ခင်ဗျဒါမဲ့မထိုးတဲ့လူတွေများကြတယ်ပြီးတော့ကောက်ကွက်တဲ့လူတွေလည်းရှိကြပါတယ်ခင်ဗျကန်တုံခါချင်းတံကုလမ်ဇင်ပေတိုင်နာဝင်ကြီးလေတစ်တော်ဝင်ကြီးပေါ်ကျဘုံစုံခွာအရာအင်းခဆုံမီပေါ်ထွန်တနောနာနေင်နှတွန်တူပေါ်အန်တမ်ဝီဝေါဒင်ရွာငါခဆုံမီပေါ်နိရဘုနန်တွာသေးကြီးခဆုံမီပေါ်ရန်စုံပိုင်ငါနာအစီဒင်ပူဆုံလိုင်လောနာအတမ်ဝီဝေါဒင်ကျဲဇုံနှတွန်နာခွာအချန်းဒင်တီပေါ်ခဆုံမီနေနာသူစင်နာအနေပြာဦးမြအောင်နိအစင်
lay ram tu po le adang tu po chu ram pi ya thu then na an nei zo mi pi than khat ni lungkim lo na pol a um ruanga himi an tua na kin jiang tluk lo na aswak pi ding ti mi tu pol sim fiang na an nei chu nu in tua ding an lungkim sal tui kum chama na tuan thok thai ding in an zom rei ro pi ya chen dam ko spok person ni asim asua singlin chen chi ben asua la re chin ma ตุรุไม่ยกขึ้นมาก็จูดินแล้วพอดีจะทุกข์ให้ละชื่อเลยไอ้รู้สรแล้วจนรู้ว่าละจนรู้ในเล่มมันชื่อมทูปาเลยสรป้ามาอาจารย์มันที่เป็นน่ะมทูไหนปลูกตุ๊กแกแม่สรอ่ะได้ใส่อารมณ์ชินเปียหมู่ไม่ชื่อรู้เปียมาก็ปาเลยสร จนรู้ว่าดูชินเนหาชีเลยดูชินเนหาชีเลยสุราที่ไปเล่นไม่ได้ปัตตาบีใส่ลงตะเกียงลงไม่สุเอจนรู้ที่ตาขันบ่าอติใส่กุมบุนีร้านในตัวละก้องที่สุอันในตัวละก้องที่รู้ลูกเบี้ยบ่าไม่สุเรหาดีเลยดูชินเอราดีมุชินเจ้าส่งอันตัวนักเก็ตมีปีสังหารสันนะ เสียนาเป็กมีอุ้มสีเลจูจำรังเต้นตัวเราดึงเงินกันคำจีดึงเตียบุญจงขบวยหลุนนี่อาซิมทุกขันเจ้าลูกเกิดดีเลยจำได้ไหมทุกขันเจ้าก็มาแบบนี้ลงงานได้ไม่รู้อันนี้น้ำหาได้ไม่รู้เอรีแบบนี้ใช้ยงลงงานเนี่ยปัจจัยพี่รอเจอรู้เชื่อว่าที่ตัวลูกทุก ที่แบบนี้ใช้ยงอ่ะมันเท่าเท่าขันมันเท่าเราจะเกี่ยวกับอะไรที่แบบนี้ใช้ยงจูชองคือเท่าขันเลยจำเป็นเนี่ยอันที่สี่กูกองกองสู้สู้กองลงมันเท่าขันบุงซงขวาฮีมาคุยเละเช่นรำแทนฮาคาดิสตริกิอุ้มมีอาศัย อินคีจะทุ่มล้วนเละมินงจะเรียดล้วนอุ้มมีอันเสียทุกสังคมโปรแกรมจูเฮมวันกันจดตาเสียดิ่งรักเจ้าตัวนั้นจะเตะปากกันลงอ้อยดำเต้นสุนทามังทา